ပါရှင်ရန်ကုန်တိုင်းရှိနေစဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မြမိုးထပ်ပေါင်းတင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့မြန်မာနိုင်ငံအလဲပိုင်းဒေသများမိုးတက်လေပြင်းများတိုက်ခတ်နိုင်ရန်ကုန်တွင်လည်းမိုးတက်မြည်ဆိုတဲ့သတင်းမိုးကြိုးဆက်ကွင်းထိမှန်ခဲ့တော့လဲပုဂံသမရာဇကဖျောင်းရှေးဟောင်းလက်ရာများမထိခိုက်ခဲ့ကောဘကမှာမူလအလှရှင်ဖြစ်ဆက်သွဲပြုပြင်မည်ဟုဆိုတဲ့သတင်းဆိုင်ပြိုးစရိတ်နှစ်ဆမြင်လာပေမဲ့ပြောင်းစိမရတာကြောင့်ပြောင်းဆိုင်တောင်သူတွေအခက်တွေ့နေဆိုတဲ့သတင်းနိုင်ငံတကာသတင်းတပုတ်အနေနဲ့တရုတ်တွင်ကျင်းပမည်အာရှအာကစားပြိုင်ပွဲတွင်အောင်ပွဲမြောက်ဆက်လက်ရရှိရန်ထိုင်းပိုက်ကျော်ချင်းအသင်းညွှန်မန်းဆိုတဲ့သတင်းအစရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်တင်ဆက်ပေးခြင်းတဲ့သတင်းတပုတ်အနေနဲ့မြန်မာနိုင်ငံအလဲပိုင်းဒေသများမိုးတက်လေပြင်းများတိုက်ခတ်နိုင်ရန်ကုန်တွင်လည်းမိုးတက်မြည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မိုးနောက်ကာလမုတ်တုံးဆုပ်ခွာခြင်းဖြစ်လို့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာမိုးတက်ထန်တာမိုးတက်လေပြင်းတွေတိုက်ခတ်တာတွေဖြစ်ပေါ်နိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှသိရပါတယ်အခုရက်ပိုင်းအတွင်းမုတ်သုံးလေးဟာမြန်မာနိုင်ငံအလဲပိုင်းဒေသတွေမှာဆုတ်ခွာနေပြီးလေထုမငြိမ်မသက်ဖြစ်ကောင်းမိုးထစ်ချုံတာမိုးတက်လေပြင်းတိုက်ခတ်တာမိုးကျိုးပစ်တာတွေဖြစ်ပေါ်နိုင်တယ်လို့ဆိုပါရယ်မုတ်သုံးဆုတ်ခွာတဲ့ဒေသတွေမှာမိုးတက်ထန်တာနဲ့မိုးတက်လေပြင်းတွေတိုက်ခတ်နိုင်တာနဲ့ပတ်သက်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးဦးလောင်ထွန်းကအခုလိုပြောပြထားပါရယ်ကိုပြန်တက်လာပြီးတော့နည်းနည်းဟိုလေရင်းတိုက်တာလို့ပြောတော့ဆိုတော့ဒီချိန်ကမိုးကောင်းမုတ်တုံနည်းနည်းမိုးကောင်းကာလရောက်ပြီမုတ်တုံဆုတ်ခွာမဲ့ကာလရောက်ပြီဆိုတော့ဒီလိုမျိုးနေနေမှုကြီးစစ်နိုင်ငံတွေလေရင်းတိုက်တာတော့ဆိုတော့ခါအောင်ပါဘူးနော်ဒီခါအောင်နေပြည်တော်မန္တလေးမကွေးစကိုင်းတိုင်းအောင်ပိုင်းရှမ်းပြည်နယ်အစရှိတဲ့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာမိုးတက်ထန်တာလေပြင်းတိုက်တာမိုးကျိုးပစ်တာရေကြီးရေလျှံတာတွေဖြစ်ပေါ်နိုင်တယ်လို့ဆိုပါရယ်မြန်မာနိုင်ငံအလဲပိုင်းဒေသတွေမိုးတက်ထန်မှဖြစ်တယ်လို့မုတ်တုံကကောင်းနေတဲ့အတွက်ရန်ကုန်တိုင်းပဲခူးတိုင်းအေရဝတီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်တနင်္သာရီတိုင်းတို့မှာလည်းမိုးတက်ထန်မှဖြစ်ပြီးမြစ်ရေတွေလည်းကြီးနိုင်တဲ့အတွက်သတိပြုနေထိုင်ကြဖို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှတတိပေးထားတယ်လို့သိရပါတယ်ရှင်ဒုတိယသတင်းတပုတ်အနေနဲ့မိုးကြိုးဆက်ကွင်းထိမှန်ခဲ့တော့လဲပုဂံသမရာဇကဖျောင်းရှေးဟောင်းလက်ရာများမထိခိုက်ခဲ့ကောဘကောင်မှမူလအလှရှင်ဖြစ်ဆက်သွယ်ပြုပြင်မည်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မိုးကြိုးဆက်ကွင်းထိမှန်ခဲ့တော့လဲပုဂံသမရာဇကဖျားရဲ့ရှေးအောင်အဆောက်အုံလက်ရာတွေမထိခိုက်ခဲ့ဘူးလို့ရှေးအောင်သူတေသနာနဲ့အမျိုးသားပြရိုင်ဦးစီးဌာနပုဂံဌာနခွဲမှသိရပါတယ်။စက်တင်ဘာ18ရက်မှာမိုးကြိုးဆက်ကွင်းခခဲ့တာဖြစ်ပြီးမိုးကြိုးခခဲ့တဲ့နေရာဈေးတီဖောက်ရီရွှေတင်ငန်းတွေမဲသွားတာကိုသာတွေ့ရတယ်လို့ဆိုပါတယ်။ပကံသမရာဇကဖျားမိုးချိုခလို့ထိခိုက်မှုအခြေအနေနဲ့ပြန်လည်မွန်းမံမှုရှိတာနဲ့ပတ်သက်လို့ရှင်းအောင်သူတေသနာနဲ့အမျိုးသားပြရန်ဦးစီးဌာနပကံဌာနခွဲညွှန်ကြားရေးမှူးဦးကျော်မျိုးဝင်းကအခုလိုပြောပြထားပါတယ်။တဲ့ကတော့အချိန်မှာတော့ဒီဟိုလေပြင်းတိုက်လာတဲ့မိုးတွေရွာလာပေါ့နော်မိုးကြီးတယ်မိုးကြီးရတဲ့ကြံတဲ့လျက်ချင်းလက်ကြီးရလဲတာပေါ့နော်လက်ကြီးရလဲတဲ့အခါမှာဒီသမရာဇကဖျားဟိုဘလူးဘောင်းလည်းတော့ဆက်ကွင်းမိတာပေါ့နော်တရိုက်တော့ပြစ်တာမဟုတ်ဘူးဒါဆက်ကွင်းမိသွားတာပေါ့ဆက်ကွင်းမိသွားတဲ့အတွက်ကြောင့်တရိုက်ထိတော့ဘာပြောတာဟိုပေါ့နော်ဒါဟိုအုပ်တွေပွန့်ထွက်သွားနိုင်တယ်အဲ့တော့ဒီမူလာအင်္ဂလိပ်စာတွေပွန့်ထွက်သွားနိုင်တယ်ကွာကြပါ့မယ်အခုကတော့သူကဒီသူချရတဲ့ရွှေမှာပဲရွှေဟောပေါ့ရွှေပေါ့ရွှေအကြောင်းပေါ်မှာပဲသူကဟိုလိုဘလူးဘောင်းလည်းဟိုမိကိုတိုင်းပေါ့နော်မိကိုတိုင်းပုံစံမျိုးပေါ့နော်အဲ့အလားမျိုးလေးတွေပဲဖြစ်သွားတယ်အဲရှီအောင်လုံးဒီအဆောက်ရဲ့ပတ်သက်တဲ့ဒုံတရားပေါ့နော်မူကအုပ်တွေကွာထွက်ခြင်းရုပ်သွက်ခြင်းအင်္ဂလိပ်တွေကွာကြခြင်းလုံးဝကျွန်တော်မတွေ့ရဘူးပေါ့နော်ဒါကြောင့်မို့ဒီရွှေဒီရွှေချတာတဲ့ပုံမှာဒီလိုပေါ့နော်ဒီဘီဂိုမိုင်းပုံစံလေးတွေကဖြစ်သွားတဲ့ဟာတော့ဒါကောသက်ဆိုင်ရာဇဘရာဇီကကောဘကအနေပြီးတော့မူကအလူရှင်နဲ့ပြန်ဆက်သွယ်ပြီးတော့မှတို့ဒါဆောင်ရမယ်မိုးကြိုးတိုက်ရိုက်ထိမှန်တာမဟုတ်ပဲဆက်ကွင်းတာထိမှန်ခဲ့တဲ့အတွက်အုံများကွာကြခြင်းအင်္ဂတိပွင့်ထွက်ခြင်းများကိုမတွေ့ရှိရသလိုရှေးဟောင်းလက်ရာထိခိုက်ပျက်စီးသွားတာမရှိဘူးလို့ဆိုပါရယ်
မိုးချိုးစက်ကွင်းခါလို့ရွှေချထားတဲ့နေရာမှာမိโกမိုင်းလိုမျိုးမဲသွားတဲ့ရွှေတင်ကန်းတွေကိုတမရဆက်ကဖះခေါ်ဘက်ကအဖွဲမှမူလအလှရှင်နဲ့ဆက်သွဲပြီးစောင့်ရွက်သွားမှာဖြစ်တယ်လို့ညွှန်ကြားရေးမှူးဦးကျော်မျိုးဝင်းရဲ့ပြောပြချက်အရသိရပါတယ်ရှင်ဆက်လက်ပြီးစိုက်ပျိုးစရိတ်နှစ်ဆမြင်လာပေမဲ့ပြောင်းစိတ်မရတာကြောင့်ပြောင်းဆိုင်တောင်သူတွေအခက်တွေ့နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခင်နှစ်တွေထက်စိုက်ပျိုးစရိတ်နှစ်ဆမြင်လာပေမဲ့ပြောင်းစိတ်နှုန်းဟာမြင့်မလာတဲ့အတွက်ယခုနှစ်ပြောင်းစိုက်ပျိုးတဲ့တောင်သူတွေအခက်တွေ့နေတယ်လို့ပြောင်းစိုက်ပျိုးထုတ်လုပ်ရောင်းဝယ်သူများအသင်းထံကသိရပါတယ်။ရမန်နှစ်ကစိုက်ရီကတရီကကိုစိုက်ပျိုးစရိတ်ချက်3သိန်းခွဲမှ4သိန်းခန့်သာကုန်ချခဲ့ပေမယ့်အခုနှစ်ပြောင်းဆိုင်ရသည်မှာတော့မြောစာဈေးနဲ့အခြားစိုက်ပျိုးထုတ်လုပ်စရိတ်တွေမြင့်လာတာကြောင့်တရီကကိုစိုက်ပျိုးစရိတ်6သိန်းမှ8သိန်းချက်အထိကုန်ချလာတယ်လို့ဆိုပါတယ်ပြောင်းဆိုင်ခင်တေကာကိုပြောင်းပိတ်တာချင်းရှိရနဲ့တထောင်ခန့်သာအများဆုံးထွက်ရှိပြီးပြောင်းဆိုင်တောင်သူတွေရရှိတဲ့ပြောင်းစိန်နှုံဟာတပိတ်တာကိုကြက်တထောင်ခန့်သာရရှိတဲ့အတွက်ဆိုင်အေကနဲတဲ့သူတွေဟာဆိုင်ပြိုးစရိတ်ပြန်ရဖို့တော့မလွယ်ကူဖြစ်နေတယ်လို့ပြောင်းဆိုင်ပြိုးထုတ်လို့ရောင်းဝယ်သူများအတင်ဥက္ကဋ္ဌဦးတိုးတက်နိုင်ကအခုလိုရှင်းပြထားပါတယ်ဒီပြောင်းပေါ့နော်ပြောင်းကကျွန်တော်တို့ဟာလုပ်တဲ့စီကတော့ကျွန်တော်တို့ကဒီတောင်လူအနေနဲ့ဖိုက်တဲ့ဈေးကနည်းနည်းလေးဒီမြင့်မှာနည်းနည်းများတော့ဘာလို့တဲ့မြေဩဇာပေါ့မြေဩဇာနဲ့မျိုးစေ့ရတယ်ဈေးကတော့နည်းများနဲ့ဝယ်ထားတော့เนาะမြောက်ဈေးကအဲဟိုမြစ်တွေဆက်မတူတော့ပုံစံနဲ့များတော့တောင်လူကိုယ်ပိုင်ကလည်းသူ့ရဲ့လက်ဝယ်ပေါ့နော်လက်ဝယ်တစ်ထောင်တစ်ထောင်နဲ့တစ်ထောင်တရာလောက်သူမှန်းထားတယ်เนาะတစ်ထောင်အောက်ဆိုသူကရှုံးနိုင်တဲ့တောင်လူတွေကမှန်းတော့အဲကျွန်တော်တို့လည်းမှန်းတော့တစ်ထောင်လောက်ပဲအဲ့တော့ဒီကဟိုအဲမြားပေါ်တေးတော့ဟောတချို့လို၈သိန်းလောက်ကြတယ်လေထွက်ကြတော့ဟို every ပေါ်တော့ဒါဖြန်းညချင်းတစ်ထောင်ထောင်ညာပဲရတော့ပြတ်တက်တစ်ထောင်ကိုကျွန်တော်တစ်ထောင်လုံးမရဘူး၁၀သိန်းမရပါလေဟောမျိုးရောမျိုးစာထည့်တာရောအဲနောက်ပြောဒီပေါင်းပေါင်းမြက်ရှင်းတာရောလောဟာခတွေညီမာခတွေပေါ့နော်အောက်စုပေါ်ကကျွန်တော်ပုံမှန်အရင်နှစ်တည်းသွားဆို၄သိန်း၃သိန်းခွဲ၄သိန်းကဒီနှစ်မှာတော့အဲတော့ view site ဒီမျိုးစာကိုအဲပြည့်မြောင်ဖဲ့ပြီးတော့၈သိန်းလောက်ကျတယ်၈သိန်းလောက်ကျတော့သူက၁၀သိန်းလောက်ပဲရမှာဆိုတော့အဲသူကအမျက်က၁သိန်း၂သိန်းမရလေအမျက်၁သိန်း၂သိန်းရဖို့သူကယာဒီက9လလောက်စောင့်ရတာဟုတ်9လလောက်စောင့်ရ9လမှမှ၁သိန်း၂သိန်းမရပါဘူးနော်အဲ့တော့တချို့တောင်သူတွေက9ဧကလောက်စိုက်တဲ့လူတွေရှိပါတော့နော်ဒီလူတွေကတော့အဆင်မပြေဘူးပေါ့နော်ပြောင်းကိုတရုတ်နိုင်ငံထိုင်းနိုင်ငံနဲ့ပြည်ရင်းတရိတ်ဆန်အစာစက်ရုံတွေကဝယ်ယူကြပေမဲ့လက်ရှိကာလမှာတော့အကြောင်းမျိုးမျိုးကြောင့်ပြပဈေးကွက်တင်ပို့မှုယာယီရနာထားရတယ်လို့ဆိုပါတယ်။ပြည်ရင်းအစာစက်ရုံတွေကလည်းဝယ်လိုအားရှိပေမဲ့ဈေးကွက်အနေထားအရဈေးသွင်းမြင့်ပေးတာမျိုးမရှိတာကြောင့်တဲယူစရိတ်အပါအဝင်ရန်ကုန်ပေါင်စည်းအနေနဲ့တပိတ်သာ1130ကျပ်မှ1180ကျပ်သာရရှိတယ်လို့သိရပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတပုတ်အနေနဲ့တရုတ်တွင်ကျင်းပမည်အာရှအာကစားပြိုင်ပွဲတွင်အောင်ပွဲများဆက်လက်ရရှိရန်ထိုင်းပိုက်ကျော်ချင်းအသင်းမျှော်မှန်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းနိုင်ငံမှာပိုက်ချော်ချင်းအားကစားကိုနှစ်ချိုင်အားပေးနေကြဆဲဖြစ်ပြီးနိုင်ငံကျော်ပိုက်ချော်ချင်းအားကစားသမားများကလည်းမကြမီတရုတ်နိုင်ငံဟန်ဂျိုးမှာကျင်းပမယ်အာရှအားကစားပြိုင်ပွဲမှာအောင်ပွဲဆင်နိုင်ရန်မျှော်မှန်းနေကြပါတယ်။1960ခုနှစ်တွေတုန်းကစတင်ခဲ့တဲ့ပိုက်ချော်ချင်းဟာအရှေ့တောင်အာရှမှာလူကြိုက်များပြီးအမြင့်သမီးသားခွဲရှိတဲ့ပိုက်တန်းပေါ်ကနေချင်းလုံးကိုရိုက်ခတ်ရတာဖြစ်ပါတယ်။ဗောလီဘောနဲ့မတူတာကတော့အာကစားသမားတွေဟာလက်တွေအသုံးမပြုရဘဲခြေထောက်တွေဖြစ်တာရိုက်ခတ်သားစီရတာဖြစ်ပါတယ်။1990ပေကျင်းမှာပြုလုပ်တဲ့အာရှအာကစားပြိုင်ပွဲကလေးကပိုက်ကျော်ချင်းအာကစားပါဝင်ခဲ့ပြီးဟန်ကျိုးမှာကျင်းပမယ့်19ချိန်မြောက်အာရှအာကစားပွဲမှာလည်းပါဝင်လာအောင်မှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာအောင်မြင်ဆုံးပိုက်ကျော်ချင်းအားကစားသမားတွေထဲကတယောက်ဖြစ်တဲ့ပွန်ချိုင်ခေါ်ခဲကတော့အသက်42နှစ်ရှိပြီးဖြစ်ပေမဲ့ပိုက်ကျော်ချင်းကစားချင်တဲ့စိတ်ဆန္ဒကတော့ငယ်စဉ်ကလိုပြင်းပြနေဆဲဖြစ်ပါတယ်။ထိုင်းနိုင်ငံအမျိုးသားအသင်းမှာအသက်20အရွယ်ဖြစ်ပါဝင်ခဲ့ပြီးနောက်နှစ်မှာပဲအာရှအားကစားပြိုင်ပွဲမှာရွှေတဆိပ်ဆုစုခူးနိုင်ခဲ့ပါတယ်။2002ခုနှစ်တောင်ကိုရီးယားအာရှအားကစားပြိုင်ပွဲမှာသူနဲ့အဖွဲ့သားတွေအနိုင်ရခဲ့တဲ့ခံစားချက်ကိုအမှတ်ရနေဆဲဖြစ်တယ်လို့ပြောပြသွားပါတယ်
ใหญ่ที่สุดของการแข่งขันกีฬาเจ็บแล้วก็คือเช่นเกมครับผมในตัวจาลาราเนี่ยมีไปเจอเช่นอากาซาเลติดตาตาเปียงเลลากาเส้นเมียนส่งนิบิญญาเมียต้องอยู่บีกษัตริย์มารีเลี่ยมหมู่ฮันเจ้าเทนีหมู่ของอาโดโกเนี่ยเดนายอ่ะท้ากูเป็นในบารีที่อากาซามาจวนเจียนเสียงยาวเช่นยาตั้งตาตะคุ้ยที่ยูยาราเจ้าในงานด้วยจ้าสวยกว่าชาวมูจิมาในบารี ไปเจอเช่นอากาซากับบ้ามาบ้าเจอจ้าลาบุโซยินแต่ในงานเนี่ยแต่ในงานจวนเจียนหมู่โซยินมีพลเรือโบราณเดียวไทยยังอยู่ตาเต็นดีบ้างน้าฟ้าเดนอินโดกับเจ้าปีตัวบารี อสุยากาเลไปเจอเชงโกอาเปนีบีไงเวตุมยาตัวเท่าเป็นเสียเปียบีอากาซาตมาเตียงพิลายันกุญีเปียบุซีเซนทาวารีน้องสองเจ็บบาเกเรนัทเอาเสียงอินโดนีเซียอาชาอากาซาเปียบเวมาไทยยันติงกาช่วยตาใจสู่เลกุยาชิเกกาสุดตาใจยามาเปียเซียมาไทยสูนียายาเกบีแห่งจูมาเจ็บบาเมย์ยาคูเปียบเวมาเลแซงเชงของกุสเลทิงเดนายันมีอแมนดีชาวารีลุตียาบารีเชง ชั่วครู่เดียวเสร็จไปกันแล้วก็รอยังคงตั้งใจในสิ่งที่เรียนเรียนไปที่บาร์เลยจีชูอาเปก็จะดูมีอารมณ์กูเจ้าทูเดินสีบาร์เลยเช่นจะมาการรอมยามบุตรบ้าง